ျမတို့ရှမ်းကုန်းမီဒီယာကနေမယန်းကုန်းမြို့နယ်အတွင်းရှိပြည်သူများအတွက်စားသောက်ကုန်များဈေးနှုန်းသက်သာစွာလာရောက်ရောင်းချတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်သူများဈေးနှုန်းသက်သာစွာဝယ်ယူနိုင်ရေးအတွက်ရှမ်းကုန်းနောက်ပိုင်းခံမယန်းကုန်းမြို့နယ်အမှတ်2ရပ်ကွက်ပဟိုလန်းမူရီတာအင်အား1တွင်မတ်လ2ရက်နေ့နံနက်9နာရီကဈေးကများဖြင့်စားသောက်ကုန်များလာရောက်ရောင်းချပေးကြောင်းသိရပါတယ်။အဆိုပါစားသောက်ကုန်များမှာတရိတ်ဆန်ဝင်းမြွေနဲ့ကုသရေးဦးစီးဌာနရဲ့လိုင်စင်စီကြက်သားဝက်သားစိတ်သားအမဲသားတို့ဖြစ်ပြီးကြက်သားတစ်ပိတ်သား6000နှုန်းဖြင့်20ပိတ်သားဝက်သားတစ်ပိတ်သား12000နှုန်းဖြင့်40ပိတ်သားစိတ်သားတစ်ပိတ်သား2000နှုန်းဖြင့်20ပိတ်သားအမဲသားတစ်ပိတ်သား13000နှုန်းဖြင့်15ပိတ်သားစုစုပေါင်းငွေကျပ်139500ဘူးရောင်းချခဲ့ကြောင်းသိရပါတယ်ဒီသတင်းကိုတော့အေးအေးအောင်ကပေးပို့ထားဖြစ်ပါရဲ့ရှင်